Hi, cheers ရဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လည်ပြီးတော့ជួសလိုက်ပါတယ်ခင်ဗျာဒီနေ့အော်တိုဘာလ16ရက်နေ့ညပိုင်းသတင်းတူးလေးတွေကိုကျွန်တော်တင်ဆက်ပေးခြင်းပါရနော်ဟုတ်ကဲ့ဒီမှာကျွန်တော်ရဲ့ Channel ထဲမှာရှိတဲ့ဒီညကောင်တော့အားလုံးကိုပေါ့နော်ပြတိုင်ရခန့်ချင်တာတခုရှိတာကအခုရဲ့ပိုင်းမှာပေါ့နော်ကျွန်တော် Channel မှာကြည့်ရစည်းကမ်းနဲ့မကိုက်တဲ့ပုံတွေပေါ့နော်ဗီဒီယိုတင်လို့မရပါဘူးနော်ပြောချင်တာကစစ်တိုက်တဲ့ပုံတွေတနက်ပုံတွေတင်လို့မရအောင်ဖြစ်တဲ့အတွက်ပေါ့နော်အာသတင်းပိုင်းဒီမှာကျွန်တော်ပို့ပြီးတော့ပေါ့နော် Reaction ပုံစံလေးနဲ့ပဲတင်ဆက်သွားပါမယ်နော်အဲ့တော့အားလုံးပဲဆက်လက်ပြီးတော့လည်းကြည့်ရှုအားပေးကြပါဦး like and subscribe မလုပ်သေးတဲ့လူလည်း like and subscribe လုပ်ပြီးတော့ပါနော်ကျွန်တော် channel မှာအများနဲ့ကြည့်ဖို့ပါနော်ကျွန်တော်ဖိတ်ခေါ်ပါတယ်နော်ဒီတိုင်းမှာကျွန်တော်တက်နိုင်ဆုံးသတင်းသုံးပုဒ်ပေါ့နော်တင်ဆက်ပေးနေတာဖြစ်ပါတယ်ဒီညပိုင်းအတွက်သတင်းလေးတွေကျွန်တော်တောင်းမှကြည့်လာတော့နော်အခုလိုကြီးတူရှင်သတင်းလေးတွေပဲကျွန်တော်များများလေးဒီနေ့ဒီညမှာတင်ဆက်ပေးပါမယ်နော်ဟုတ်ကဲ့ပထမဆုံးဒီနေ့မဟုတ်အနေနဲ့ပါနော်ရှမ်းမြောက်နေသူတွေထွက်ပြေးဖို့သာလမ်းပွင့်တာဖြစ်လို့အထက်ကားတွေပေါ့နော်တောင်းကမပြုတ်တော့ဘဲနဲ့တောင်ခန်းစစ်စင်ရေးအထူးတင်းမာနေတယ်ဆိုသတိမဖြစ်ပါရဲ့နော်အဲ့တော့တောင်ခန့်ဘက်မှာအတက်ကားတွေကိုမရတော့ဘဲနဲ့ပါနော်သူတို့တောင်ခန့်ဘက်ကဒီမြောက်ပိုင်းဘက်ကနေပါနော်ဆစ်ရှောင်းမဲ့သူတွေအတွက်ပဲလမ်းဖွင့်ပေးတာဖြစ်တဲ့အတွက်အတက်ကားတွေသူတို့ပိတ်တားဆီးပိတ်ပေးတဲ့အခြေအနေဖြစ်ပါရဲ့နော်အဲ့တော့သွားမဲ့သူတွေပါနော်သတိထားဖို့ဖြစ်ပါရဲ့ဒီဘုတ်ကတော့ KNLA ပူပေါင်းတပ်တွေအောင်ပွဲကိုတဲ့လေးကီကော်ဒီတာခန်ဒီကွန်ပျူတာကျူဆိုနေတယ်ဆိုတဲ့သတိမဖြစ်ပါရဲ့အဲ့တော့အားလုံးသိပြီးသားဖြစ်ပါရဲ့နော်ဆစ်ကောင်စီရဲ့တက်ဒီအမြောက်တက်စကန်ကုန်းကိုတင်ပိုက်ပြီးနောက်ပိုင်းမှာတော့ဒီလေးကီကော်ပါပါနော်ကရင်မိသားစုတွေဒီကရင်ယွာခန်တွေပေါ့နော်များသောအားဖြင့်ဒီတိုက်ပွဲအောင်မြင်လာတဲ့ပူပေါင်းတပ်တွေနဲ့ဒီ KNLA ဖွဲ့တွေကိုကျူဆွန်နေကြတာဖြစ်ပါတယ်နော်အဲ့တော့မှာကရင်ပြည်နယ်လေးကီကော်ဒီတာရှိဆွေတော်ကုန်းခေါ်ဆစ်ကောင်စီအမြောက်ကုန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့သောကော်ဘရာစစ်ကြောင်းပါဝင်မဟာမိတ်ပူပေါင်းစစ်တီများအားဒေသခံများကရင်းနှီးနှံ့ပိုင်တွင်ကရင်ဒုံးရင်းအဖွဲ့များပန်းစည်းများပန်းကုန်းများဖြင့်ဂုဏ်ပြုကျူဆွန်ခဲ့ကြပါတယ်တဲ့အဆိုပါကျူဆွန်ပွဲတွင်ဒေသခံများထောင်ထဲကြီးကျူဆွန်ခဲ့ကြပြီးနောက်အဆိုပါပူပေါင်းတပ်ဖွဲ့မှစစ်တီများနှင့်အတူဖလူကြီးမင်းလက်ပန်းထီမဲဝါခီမေထော်တလေးခီကလော်မြစ်တာလင်းမြန်ဒေသများသို့စုပေါင်းလှစ်လည်ခဲ့ကြပါတယ်တဲ့ဒါကတော့တောင်ပိုင်းတိုင်းအောင်ပွဲလေးပဲဖြစ်ပါရဲ့နော်အဲ့ဒါသတင်းတစ်ပုဒ်ကတော့စစ်မှုထမ်းငှားလိုက်ကြတဲ့ချောင်းဆောင်သားတွေအားလုံးဒီပါတိတ်ဆုံးကုန်ပြီဆိုတဲ့သတင်းပဲဖြစ်ပါရဲ့နော်ပုံပြီနယ်ချောင်းဆောင်မြို့နယ်အတွင်းစစ်မှုထမ်းငှားလိုက်ကြသည့်ချောင်းဆောင်မြို့သား12ဦးဝန်းကျင်ရှိပြီး၎င်းတို့အားလုံးမှာတင်သန်းဆင်းသည့်နေတိုက်ပွဲပြင်းထန်သည့်ရခိုင်စကိုင်းနှင့်ထဝဲစစ်မြေနယ်ပြည်သို့ဆေလွတ်ခရပြီးနောက်ပိုင်း၌ရှမ်းကရင်နီနေဆက်သို့ဆေလွတ်ချင်းခံရကတိုက်ပွဲတွေတိုက်ဆုံးကြခြင်းဖြစ်ကြောင်းချောင်းဆုံမြို့နယ်ရက်ကြီးအုပ်ချုပ်ရေးနေနေဆက်သူဦးထံမှသိရပါတယ်တဲ့အဲ့တော့သူတို့ကဒီစစ်မှုထမ်းဘလို့ငားလိုက်လဲဆိုတော့အဲ့ဒီတော့ငါတဲ့ပေါက်ဈေးကအငားလိုက်ကတရက်ကို330နဲ့350ကြာကုမြူနာမှာတာဝန်ပြန်ချပေးမယ်ဆိုလို့မြို့ကစနေရောက်လာလိုက်သွားတယ်တဲ့။ကျန်တဲ့အငှားလိုက်တဲ့သူတွေကတော့အခြားမြို့တွေကနေချောင်းဆောင်မှာလောက်ကြတဲ့သူတွေကြီးပဲလို့ပြောကြပါတယ်နော်။အဲ့တော့သူတို့ပတ်စံလိုချင်တဲ့အတွက်ဒီစစ်ကောင်စီရဲ့စစ်မှုထမ်းအငှားလိုက်ရင်လည်းအကုန်လုံးအသက်ဆုံးရှုံးရတဲ့နေတိုင်းဖြစ်ပါတယ်နော်။ပူလောတိုက်ပွဲတွေစစ်ကောင်စီတပ်သား30ကျော်မြေရောစာဖြစ်သွားတယ်လို့ပူလော PDF ကသတင်းထုတ်ပြန်ထားပါတယ်နော်။30ဆိုတော့နည်းတာမဟုတ်ဘူးနော်မြေရောစာတွေ။ကောင်စီကိုနိုင်ငံတကာရာဇဝတ်ခုံရုံးတင်ရန်တာအမတ်ကြီးတောင်းဆိုဆိုတဲ့သတင်းပဲဖြစ်ပါတယ်။အဲ့တော့အားလုံးဒီတိုင်းပဲကျွန်တော်တို့ရဲ့လေးစားရတဲ့တာအမတ်ကြီးဥကြုံမုံထောရတော့ပေါ့နော်။ရှေ့တန်းမှာရွရွချွချွမုံနော်။တစ်ခုပြီးတစ်ခုပြန်ပြီးတော့တောင်းဆိုနေတဲ့အနေအထားဖြစ်ပါတယ်နော်။ကဲနောက်ဆုံးတစ်ပုဒ်ကတော့ပေါ့နော်ကျွန်တော်တို့တကယ်ပဲမချိနဲ့စရာကောင်းတဲ့ဟာပေါ့နော်။ဘာလဲဆိုတော့ဒီကချင်တော်လိုင်းရဲ့တက် KI ကိုထိ ंछ ုပ်ထားတဲ့နေဆက်ကိအားလုံးတိရအစိုးရကပိတ်လိုက်ပြီဆိုတဲ့သတင်းဖြစ်ပါတယ်တဲ့။တိတ်ရှိချန်တို့တွေ့ဆုံတဲ့ပွဲမှာတိတ်ရှိချန်ကသူတို့စစ်ထိုးစစ်တွေရက်ဖို့ပြောတာပေါ့နော်ဒါပေမဲ့မနေ့ကမရက်ပဲနဲ့ KIA ကပန်ပေါ့ကိုသိမ်းလိုက်တဲ့အတွက်သူတို့ကဒီလိုမျိုးပေါ့နော်ကချင်နေဇက်တွေကိုပိတ်လိုက်တဲ့အခြေအနေမှာရှိပါတယ်နော်ဒီမှာဆိုရင်ဘယ်လိုရေးထားလဲဆိုတော့တရုတ်ဆိုရီအာရှာကြီးကထူးကိုစလေတိတ်ရှိကျွင်းခေါင်းဆောင်တိခေါင်းတန်များက KIO KIA ယာယီဥက္ကဋ္ဌပြည်သူဘိုးချိုကြီးဂိုင်ရှောင်နဲ့ယခုနှစ်အောက်တိုဘာ18ရက်နေ့ကယူနန်ပြည်နယ်ရင်ကျမ်းမြို့တွင်တွေ့ဆုံခဲ့ပြီးစစ်ကောင်စီကိုဆက်လက်ဆန့်ကျင်တိုက်ခိုက်မှုပြုရန်ပြောကြားခဲ့ခြင်းဖြစ်သည်တဲ့ထိုးစစ်ရဲရန်ဖိအားပေးခြင်းကို KIO KIA ကနားမထောင်သည့်အပြင်ထိုးစစ်စင်မိနေရာများကိုတရုတ်ကိုချိုးတင်အကြောင်းမကြားခြင်းကြောင့်နေဆက်ကိများပိတ်ပင်ခြင်းဖြစ်သည်ဟုမြန်မာနောင်ဤသတင်းရင်းမြစ်တူကဆိုပါတယ်တဲ့အဲ့တော့အဲ့ဒီသတင်းကိုလည်းမြန်မာနောင်ကရတာဖြစ်ပါတယ်နော်တူရှင်သတင်းလေးတွေကျွန်တော်တင်ဆက်လုပ်ပြီးပါမယ်နော်ကျွန်တော်တို့ကြည့်ရမှာကတော့ဒီ original gangster ရုပ်ရှင်ကိစ္စနဲ့ပတ်သက်ပြီးတော့ပါနော်ဒီလူမိုက်တွေကိုနေရာပေးတာတွေ့ရတယ်ပေါ့နော်အဲ့တော့အဲ့လူမိုက်တွေရော channel လူတွေအကုန်လုံးလာခဲ့ဆိုစိန်ခေါ်ထားတဲ့ဒီရဲဘော်ရှမ်းလေးရဲ့ဗီဒီယိုတစ်ချက်လောက်ကြည့်ရအောင်နော်ရဲဘော်ရှမ်းလေးဘာကြောင့်ပြောတာလဲဆိုတော့ကျွန်တော်တို့တော့ဒီမှာသုံးသက်ကြည့်လာငဖဲ့လေးလို့ပေါ့နော်ထူရင်လည်းမာသွားတာအဓိကစိတ်သက်ဖြစ်ပါတယ်ပေါ့နော်ပြီးတော့လက်ရှိကိုရှိနေတဲ့ရေဝန်းမှာအကောင်းဆုံးနေထိုင်ကြပါအောင်နော်အဲ့လိုပြီးတော့တောင်းတဲ့အကူညီကြပါဆိုတော့ဒီတော်လန်ရေးကတော့ကျွန်တော်တို့ကတော့ဒါအဆုံးသက်ဘွဲကိုကျွန်တော်တို့ကအမြန်ဖြတ်မှာ
ဆိုတော့ကျွန်တော်နဲ့ပတ်သက်ပြီးတော့เนาะအချို့ဟာဒါမသိချင်တာပဲဖြစ်ဖြစ်ဒါရဲ့မေးချင်တာပဲဖြစ်ဖြစ်ကျွန်တော် Telegram နဲ့ဆက်သွယ်ပြီးတော့မေးမြန်းနိုင်ပါတယ်ပြီးတော့ဒီသတင်းကြောင်းနဲ့ပတ်သက်ပြီးတော့လည်းမိုးမိုးပေးကြတဲ့ကျွန်တော်ရဲ့ဒါစုလေးကျေးဇူးအများကြီးတင်ပါတယ်ဗျာဒါဆိုရင် Original Gangster ကိုညီကုန်းချုပ်အနေနဲ့ကျွန်တော်ပြောမယ်ကျွန်တော်တို့ဒီလက်ရှိတော်လန်ရေးကာလမှာဘဲကောင်းနေပါလဲဆိုတာကိုကျွန်တော်တို့သိလိုက်ရတာကျွန်တော်တို့ရဲ့အမြင်ဖြစ်တယ်ပြီးတော့အခု original gangster ပါဆိုတဲ့ on နေတဲ့သူတွေပြီးတော့မြို့ပြလူမိုက်တွေလူပြောနေတဲ့သူတွေဟာဘာမှအရေးချင်းမရှိဘဲနဲ့ဘာမှမဟုတ်တဲ့သူတွေဖြစ်တယ်ဆိုတော့ကျွန်တော်ရဲ့မိဘတွေအနေနဲ့အရယ်ဒါကိုသူတို့ကိုလုံးဝကျင့်ဖယ်ပြစ်ကြမယ်ပြောချင်တာကဘိုင်းကော့လုပ်ရမယ်ကျွန်တော်မနေ့ကကျွန်တော်ရေးဖို့တရားကိုကျွန်တော်မေးတယ်လို့မျိုးပေါ့နော်အာဒီကောင်တွေပတ်သက်ပြီးဘာပြောစရာရှိလဲအာတောက်ကူမဆိုင်လားไอ้ออร์เจเนคันซาဆိုတဲ့ခေါင်းနဲ့တပွဲလုံးခေါ်လာခဲ့။ဘိုင်ဝင်လည်းရတယ်။ဘိုင်ဝင်လည်းရတယ်။အုပ်လိုက်လည်းရတယ်။ရတယ်။ဘယ်လိုပါလဲ။အဲ့မှာတွေ့ပါတကယ်ကလူမိုက်တကယ်ကလူမိုက်တောင်ခေါ်ပြီးတော့သူ့ဆောင်တာ။ယုံလေးတို့ပါလို့ညာတော့ကျွန်တော်ဗီဒီယိုကိုယုံလေးနဲ့ပတ်သက်တဲ့သူတွေကြည့်မယ်ဆိုရင်လည်းပဲယုံလေးကိုပြောလိုက်ပါ။ယုံဝေယုံလေးရေလို့ရှမ်းလေးကပြောမယ်။ဘိုင်ဝင်ဆွဲမယ်။ဘိုင်ဝင်မင်းလက်နဲ့ဆိုလည်းရတယ်။မင်းကြိုက်တဲ့လက်နဲ့တမျိုးဟိုပါဖြစ်လက်နဲ့မဲ့လည်းရတယ်လက်နဲ့မဲ့လည်းရတယ်ရတယ်တကယ်လူမိုက်လည်းထုံလေးကောင်းမယ်ဘိုင်ဝမ်းမဲ့ဆွဲမယ်အုပ်လိုက်ဆိုလည်းရတယ်ချဆွဲမယ်ဘယ်ကောင်လူမိုက်လဲဆိုတော့ပြအဲ့ကအဲ့ဒါလေအကုန်လုံးကျွန်တော်တို့ကဟာတာပဲကျွန်တော်မြင်ပါတယ်ဟာတာပဲဆိုတော့ဒါရီယာကတော့ပေါ်တယ်ဗောနော်ဟိုကျွန်တော်တို့ကလေးတော့ကတော့အာဘာမှနိုင်ငံလည်းမသိတမလားအချိန်လေးဗောနော်အရင်ကဟိုးအချိန်တော့အချိန်လေးဗောအာ original gangster ဤ poster ဤနဲ့ချမယ်နှမ်းမယ်ပြီးတော့ပါလဲဟိုဟာတွေနဲ့ဗလာအိုအင်ကြီးတချို့ပြီးတော့ဗလာတာကင်တိုတော့ကင်နာလိုက်သေးဆိုတော့စိတ်တော့မကောင်းဘူးအဲ့ဓာတ်အောင်ထုတ်ချင်ရအောင်မဟုတ်ဘူးဆိုတော့ဒီချင်းနေမှာပါကျွန်တော်ပြီးပါတယ်ဟုတ်တယ်ဟုတ်ကဲ့တော်ရေးဟုတ်ကဲ့နိုင်မှာပါဆိုတာထက်ကျွန်တော်တို့နိုင်အောင်ကြားတယ်ပွဲပါဟုတ်ပြီကျွန်တော်တို့သတင်းတစ်ပုဒ်သွားကြည့်လာနော်ဒီကလာရှုမြို့ကိုတိုက်ခိုက်နေစဉ်ရှမ်းမြောက်ကိုပို့ဆောင်ခံခဲ့ရတဲ့စကခ14ကယာယီစကခမူဘုံမူကြီးသူရဇော်လူစိုးကိုစုံစမ်းစစ်ဆေးရေးခုံရုံးနဲ့စစ်ဆေးနေတယ်လို့သိရှိရပါတယ်။2024ခုနှစ်ဇူလိုင်လမှာမိုင်းဆက်အခြေဆိုင်အမတ်14စစ်ဆင်ရေးကုကဲမှုဌာနချုပ်စကခ14မှာယာယီစကခမူအဖြစ်တာဝန်ပေးအပ်ခံရတဲ့ဘုံမူကြီးသူရဇော်လူစိုးဟာလာရှုထောင်ကိစ္စနဲ့ပတ်သက်ပြီးစိတ်ဝင်စားမှုခံခဲ့ရသူပါစစ်တပ်ကတော့အမှတ်စဉ်42ဘိုလောင်းသိန်းန်းစင်တဦးဖြစ်ပြီးမြမတက်မတော်မှာနေရာကောင်းတစ်ခုအဖြစ်လူသိများတဲ့စစ်ဗျူဟာအဖွဲ့အခြေချတာချီလိမ့်မှာစစ်ဗျူဟာမှုအဖြစ်တာဝန်ယူခဲ့သူပါလာရှိုဘတ်မှာတိုက်ပွဲတွေပြင်းထန်နေချိန်မှာစကခ14မူးတာဝန်ပေးအပ်ခံရပြီးရမခနဲ့အနီးတစ်ဝိုက်မှာစစ်စင်ရေးတာဝန်ယူခဲ့ရသူလည်းဖြစ်ပါတယ်ယာယီစစ်စင်ရေးကိုကဲရည်မှုအဖြစ်၃လနီးပါးတာဝန်ယူရသေးချိန်မှာရှမ်းပြည်နယ်မြောက်ပိုင်းမိုင်းရဲနဲ့တန်ရန်ကြားမှာတာဝန်ထမ်းဆောင်နေချိန်စုံစမ်းစစ်ဆေးရေးခုံရုံးနဲ့စစ်ဆေးတာခံနေရတယ်လို့သိရှိရပါတယ်။တမတော်ကအာနာသိမ့်ခဲ့တဲ့2021ခုနှစ်မှာခနေ့အထိကဆတ်ထမှုတိုင်းမှုတမမှုအစဉ်တွေဟာမကြာခဏဆိုသလိုအရေးယူခံနေရပါတယ်။မကြာမီကလည်းနာမခမုံရွာကိုကဲမှုနယ်မြေမှာဖြစ်ပွားခဲ့တဲ့ဘူရလင်ကူရော်ရွာနာကဘလူးစစ်ကြောင်းကိစ္စနဲ့ပတ်သက်ပြီးနမခတိုင်းဦးစီးချုပ်ဗိုလ်မှူးချုပ်ကျော်စွာဝင်းကိုတာဝန်ရှိမှုနဲ့အရေးယူခဲ့ပါတယ်။တိုင်းစစ်ဌာနချုပ်တွေမှာတိုင်းမှုကတာဝန်အရှိဆုံးဖြစ်ပေမဲ့နမခတိုင်းမှုဗိုလ်ချုပ်တန်းထိုက်ကိုအရေးမယူဘဲတိုင်းဦးစီးချုပ်ကိုပဲအရေးယူခဲ့တာကိုတွေ့ရပါတယ်။တက်ချုပ်အနေနဲ့မူအရအရေးမယူဘဲလူကိုကြည့်ပြီးတရားခံရှာအရေးယူတာလို့တမတော်အတိုင်းဝိုင်းကသုံးသပ်နေကြပါတယ်ရှင်။ကဲဒါတော့နော်။သူတို့အချင်းချင်းပြန်ကြိုက်ကြတဲ့ပွဲပေါ့နော်။ကောင်းပါရဲ့နော်။ကြိုက်ကြပါအပေါက်ကရုံးနဲ့ဘာလဲလောင်းနေတစ်ချက်ထားအောင်ကြည့်လားအဲတပည့်တွေတော့ပေါ်တယ်တပည့်ကတော့ရှားတယ်ဟွတပည့်ကတော့တကယ်ကိုလက်ချိုးရည်တော့တပည့်ကတော့အများကြီးတပည့်လူမိုက်တွေပဲဆိုတာပဲ့နေရလေဗျပြောလူစုလူမိုက်တွေပဲတပည့်ဆိုတာကတော့လူယုံအဲ့တော့ဥစဉ်ကတော့ဒါတပည့်ကတော့လက်ချိုးရည်တွဲလို့ရတာပေါ့နော်တပည့်ကတော့ပေါ်တယ်ဒီလိုပါနော်ဒီအဲ့တော့မန္တလေးမှာလုံးဝဘာမှမဖြစ်ပါဘူးနော်နောက်တစ်ချက်ကတော့ဥစဉ်တို့ဒါတော့တာဝရှိပုဂ္ဂိုလ်များကိုပြောချင်တာဥစဉ်တို့ဒီတမတော်ကိုထောက်ခိုင်းနေဆိုတာမျှော်လင့်ချက်လုံးဝမရှိပါဘူးဒီဘောကနေဦးဇင်းတို့ဒီပါရတဲ့မိခိုးတွေကိုဒီလိုကဦးဇင်းတို့အကြောင်းကြီးတစ်ကြောင်းမှာသွားတွေ့ခြင်းနဲ့ဆိုတော့ဒီကျတွေ့ွက်မရတဲ့ကိုနားလဲပါတယ်ဦးဇင်းတို့ကဝါရဖြန့်မှုလာတွေ့တာမဟုတ်ဘူး။အော်ဒီသူတို့အပိစကားတွေပြောခြင်းတာလိုအပ်ချက်လေးတွေကိုဖြည့်ဆည်းပေးခြင်းတာ
တန်းနယ်မှုတယောက်အနေနဲ့ကဒါတွေကိုတိတ်ပြီးမကြည့်နိုင်ဘူးလိုအပ်ချက်တူတူတအားကြီးဖြည့်ဆည်းနိုင်ဘူးအဲ့တော့ကိုကတထောက်တနေရနေဘာလေးမှအထောက်ကူရမလဲသူတို့တွေကိုပြောလိုက်လို့မိခိုမိသားစုတမတော်မိခိုမိသားစုအားလုံးကပေါက်ကိုယ်တော်ကြီးညိုကြတယ်လေးစားကြတယ်နော်လေးစားတယ်ကြီးညိုတယ်အားကိုးကြတယ်အဲ့တော့သူတို့လိုအပ်ချက်လေးတွေမှာဒုက္ခရောက်လာတာအပြစ်စကားလေးပြောချင်တာရဲ့ဘာတွေလိုအပ်တယ်လဲဟောသူတို့အထက်တင်မိပြီလားစာတင်မိလားအထက်ကိုပြောပြီလားပေါ့ဒီမိခိုတွေကိုလားလူကိုတွေ့အဲ့တော့ဦးစင်းကဦးစင်းကမှမပြောခင်ဗျားတို့ကဘာလို့ကိုယုံမှလဲအဲ့တော့ဘာထိုက်လဲကြုံမတင်တော့ဘူးဗျာလို့လာလဲမလာတော့ပါဘူးဗျာလို့ခင်ဗျားတို့ပဲဒီမိခိုးတွေကိုဖြည့်ဆည်းပေးပါလှုပ်ဆောင်ပေးပါလို့ပြောဦးစင်းကဒါလဲတစ်ဖက်ကအခုညီတော်တော်ဖုံဖုံရေးရဒီမှာ68ဆက်လောက်ရှိတယ်လာရောကဖုံဖုံလှူဒန်းပေးပါဦးဆိုရင်မှဒီတက်မတော်မိသားစုတူရဲရပဲဦးစင်းကအခုညီတောင်းတဲ့အတွက်ကြောင့်ဦးစင်းကတော့ရောက်ချစ်ဖြစ်ပါလေဗျာနော်ကဲတက်မတော်မိသားစုတော်မှာသူကထောက်ပတ်မှဟိုကစားတဲ့အချိန်တွေဖြစ်တယ်ဆိုတာတွေ့နေရတယ်ဗောနော်အဲ့တော့ဘာပြောပေါ့နော်ကမန်းတလေးကိုတိတ်မယ်ဆိုရင်တော့ဒီအခုဒီပဒမီပြီးသူစစ်တီပေါ့နော်ပြီးသူစစ်တီကိုအရင်သိမ်းမှဖြစ်မယ်ဆိုပြီးတော့ဒီတိုက်ပွဲတွေပေါ်ဆောင်နေတာလည်းကျွန်တော်တွေ့ရပါတယ်နော်မိဖုရားတွေပြောင်းလဲရလဲတွေ့ရတယ်အဲ့တော့ပြီးသူစစ်တီကအခုရပိုင်းတွေမှာတော့တော်တော်လေးကိုချိန်မုန်းခံမဲ့အနေထားမှာရှိရယ်နော်မကြာခင်မှာတော့ပောက်ကိုတော်ရဲ့ပြီးသူစစ်တီအကုန်လုံးပြုတ်လို့ပြောပြီးတော့ပောက်ကိုတော်ကပြေးရမယ့်အချိန်တွေမှာရှိနေပါတယ်နော်ဒီထိုင်းနိုင်ငံမှာဖင်ရားပြီးတော့ post တင်လို့တော်တော်လေးကြရဲ့သွားတဲ့သတင်းလေးပေါ့နော်ကိုစီပြောတဲ့ဟာလေးတစ်ချက်နားထောင်ကြည့်လာနော်အဲ့ဒီတော့နေရထိုင်ရကြက်တဲခက်ခဲနေတဲ့အချိန်မှာပြဿနာတွေမျိုးစုံဖြစ်နေကြတယ်။အဲ့ဒီထဲမှာမနေ့ကအော်တိုဘာလ18ရက်နေ့မှာဒီခေါင်ထိုင်းနိုင်ငံခေါင်ကယ်မြို့ဈေးဝယ်စင်တာကိုတနက်နဲ့လူအယောက်20လောက်လာပိတ်တတ်မယ်လို့ online ကနေချိန်ချောက်ထားတဲ့စိုင်းဆိုင်ဖော့ဆိုတဲ့အသက်22နှစ်အရွယ်မြန်မာနိုင်ငံသားတဦးကိစ္စကြောင့်အခုရဲအင်အား200လောက်တုံးပြီးတော့အဲ့ဒီဈေးဝယ်စင်တာကိုပိတ်ဆို့ပြီးလုံခြုံရေးချထားပြီးတော့အပူတစ်ပြင်းလိုက်နဲ့ရှာဖွေနေတာဖြစ်ပါတယ်။အဲ့တော့သူရေးထားတဲ့စာကတော့သူကဆိုင်းဆိုင်ဖော်လို့သူ့နာမည်တည်ရပြီးတော့သူ့ရဲ့အကောင့်နာမည်မှာရေးထားတော့ဒီချမ်းတောင်ကြီးစာမျိုးနဲ့ရေးထားတွေ့တယ်။သူရေးထားတာဒီထိုင်းနိုင်ငံကိုသူတက်လာတဲ့အချိန်မှာခက်ခဲမျိုးစုံရှိတယ်ပေါ့အဲ့အချိန်မှာပတ်စံနေလိန်ကန်ထိတယ်အတူအလုပ်ရှင်တထည့်ရတယ်ဘတ်6000လိန်ပြီးတော့သူ့ကိုပြန်မပေးတဲ့ပြင်ကိုထိလက်ရောက်စော်ကားတယ်ပေါ့အဲ့ဒီအတွက်သူကပြန်ပြီးတော့ဂလက်စားချိန်မဲ့ပုံစံမျိုးလိုပြောပြီးတော့သူ့မှာတနတ်ရှိတယ်အခုပတ်စံရတော့တနတ်ဝယ်ထားပါသူ့မှာတနတ်ရှိတယ်ကြီးအောင်50ရှိတယ်စင်တာနဲ့လာပြီးတော့ပြင်အတော့လူအယောက်20လောက်ကိုပြတ်တက်လို့ရတယ်ဆိုတော့ဟာမျိုးနဲ့သူကပြန်ပြီးတော့ပို့တင်ထားတာပေါ့အဲ့တော့ဒီပို့ကိုတွေ့တာနဲ့ဒီတိုင်းရတက်ဖွဲ့ကလည်းအပူတပြင်းလည်းလိုက်လံစုံစမ်းပြီးတော့ဒါကိုပေါ်ထုတ်နေတာပေါ့လက်ရှိတော့သူ့ကိုမမိသေးဘူးလို့ကြားသိရတယ်အဲ့တော့ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့မြန်မာပြည်သားတွေအနေနဲ့ဒါကိုဖူးပေါင်းပြီးတော့ဖမ်းဆီးပေးဖို့လိုအပ်တယ်ဘာကြောင့်လဲဆိုတော့ငကိုတဲ့ရမှမြန်မာပြည်သားဆိုရင်ကျွန်တော်တို့အနှိမ်ခံအပြောခံအဆိုခံထိနေတာနော်ကိုနိုင်ငံမှာနေလို့မရလို့ထွက်ပြေးလာတဲ့လူတွေရှိတယ်လို့ကိုနိုင်ငံမှာလှုပ်ရှားလို့မရလို့တိမ်းရှောင်ပြီးတော့ထိုင်းနိုင်ငံမှာရေကြီးရမျက်နှာလာလှုပ်ရှားတဲ့လူတွေလည်းရှိတယ်။နော်အဲ့ဒီလူတွေဟာနော်အရှင်းမှာလည်းပြဿနာမျိုးစုံရှာခဲ့ရတယ်။အဓိကကတော့ကျွန်တော်တို့ဒီကာလမှာကျွန်တော်အရှင်းမှာလည်းပို့တွေတင်ခဲ့ပါတယ်နော်မှတ်မိကြအောင်မလားမသိဘူး။ထိုင်းနိုင်ငံမှာရှိတဲ့မြန်မာပြည်သားတွေလွတ်လပ်အေးချမ်းစွာနေလို့မရအောင်ငွေနှောက်ခလောက်ဆန်မဲ့အစီအစဉ်ကိုစစ်ကောင်စီကဘတ်ဂျက်တုံးပြီးစနစ်တကျလုံနေပြီဆိုတော့ကျွန်တော်တို့အရှင်းမအကြိမ်ကြိမ်သတိပေးထားတယ်။နောက်အခုဒီကိစ္စကတော့ဆက်ဆက်မှုရှိလားမရှိလားဆိုတာပြီးမှတည်ရမယ်။ဘလို့ပဲဖြစ်ဖြစ်ဆက်ဆက်မှုရှိရှိမရှိရှိကျွန်တော်တို့နိုင်ငံသားတွေအနေနဲ့ထိမ့်သိမ်းရမယ်။ဝိုင်းပြီးတော့ကျွန်တော်တို့တားဆီးရ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဟာအကြောင်းမျိုးကြောင့်အခုထိုင်းနိုင်ငံကိုရောက်လာတယ်။နိုင်ငံရေးအရနော်တိမ့်ချောင်းလာတာပဲဖြစ်ဖြစ်စီးပွားရေးအရရေကြီးရမျက်နှာညှက်ညွလာရှာစားတာပဲဖြစ်ဖြစ်သူတို့နိုင်ငံမှာနေတဲ့အတွက်ကျွန်တော်တို့ကဧည့်သည်ဖြစ်တဲ့အတွက်ဧည့်သည်လို့နေရမယ်သူတို့နိုင်ငံဥပဒေတွေကိုလေးစားလိုက်နာမယ်အထူးသဖြင့်သူတို့ကိုကဧည့်သည်ဖြစ်တဲ့အတွက်အင်ရှင်ဖြစ်တဲ့လူတွေမကြိုက်တာညှို့ညင်တာကိုကျွန်တော်တို့လုံးပိုင်ခွင့်မရှိဘူးတော်လှန်ရေးအင်အားစုဘက်ကလက်ခံတာမဟုတ်ဘူးနော်အာဏာသိမ်းအကြမ်းဖက်စစ်ကောင်စီဘက်ကလက်ခံတာအဲ့တော့ထိုင်းမှာမိတဲ့လူတွေဟာလည်းရှင်းရှင်းပြောရရင်တော့စစ်ကောင်စီကိုလက်မခံတဲ့ပြည်သူက69ရာခိုင်နှုန်းပြ100ရာခိုင်နှုန်းတော့ဖြစ်နေတာ။ဘာဖြစ်လို့လဲ?လက်ရှိတော့အာဏာသိမ်းပြီးမှတက်လာတဲ့လူတွေအလုံးကြီးတရားမဝင်ဝင်လာတဲ့လူတွေအလုံးကြီးပြည်သူမှနေလို့မရလို့ထွက်ပြေးလာတဲ့လူတွေကြီး။ဟုတ်တယ်။အဲ့တော့ခံရတာဒီပြည်သူဖြစ်နေတယ်။ဒီပေါ်မှာကျွန်တော်တို့တက်ဆိုင်ရအဖွဲ့စည်းတွေတော့တာဒီရက်ဖက်စစ်ဖက်အဖွဲ့စည်းတွေအနေနဲ့ထိုင်းနိုင်ငံကိုဘယ်လိုမျိုးကျွန်တော်တို့နားချလို့ရမလဲ?ဘယ်လိုအကူအညီတောင်းလို့ရမလဲ?တော့အရန်အရေးကြီးတဲ့ကာလအဲ့တော့ကာလမှာတဖက်ကဒလူမျိုးပြဿနာတွေထားရှုပ်ရင်ပို့ပြီးတော့ပြဿနာတွေရှုပ်ဖို့ပဲရှိတော့တယ်။အဲ့တော့ဟိုရင်ကဆိုဒီထိုင်းကပြန်ပို့တဲ့မြန်မာပြည်သားတွေကိုနော်စစ်ကောင်စီလက်ထဲကိုထည့်လိုက်တာစစ်ကောင်စီကအတင်းအဓမ္မစစ်မှုထမ်းခံပြီးရှေ့တန်းပို့တယ်။နော်အ
တော့စစ်မှုခံတယ်ဆိုတာကကျွန်တော်တို့လက်မခံတဲ့ပြည်သူမပြောနဲ့စစ်တပ်ကိုထောက်ခံပါတယ်ဆိုတဲ့ဘောမှနေတော့စစ်မှုမထမ်းခြင်းလို့ပြပထွက်ပြေးနေကြတယ်ဟုတ်တယ်ဟုတ်တယ်ဘယ်လိုထမ်းခြင်းမလဲစစ်မှုထမ်းမှုနဲ့ရှင်းတဲ့ပါဝါရကောင်ဘယ်နှကောင်ပြန်လာတာတွေ့တယ်ဟုတ်တယ်မလားအဲ့တော့ဘယ်ပြည်သူမှမထမ်းခြင်းဘူးလေမထမ်းခြင်းတာကအကြောင်းမဟုတ်ဘူးအတင်းအနမထမ်းခိုင်းတာကအကြောင်းဖြစ်နေတဲ့အတွက်ဒီဒုက္ခတွေကိုပြေလည်အောင်ဖြေရှင်းဖို့တက်ဆိုင်ရာလူတွေကြိုးစားနေတဲ့အချိန်မှာပြည်သူတွေကျွန်တော်တို့နိုင်ငံသားတွေအနေနဲ့ကတော့ငြင်းငြိမ်းစင်စင်အေးအေးချမ်းချမ်းနဲ့နေနိုင်အောင်နေဖို့လိုတယ်အဓိကသူတို့မကြိုက်တာတွေမလုပ်ဘူးလို့လိုအပ်တယ်ဟုတ်ရှင်ရင်တက်ဆိုင်ရာရဲတပ်ဖွဲ့ကိုအကြောင်းကြားပါဒါမှမဟုတ်ရဲတပ်ဖွဲ့အကြောင်းမကြားရင်ကျွန်တော်တို့စက်သွေးအကြောင်းကြားတာရပါတယ်ကျွန်တော်တို့ကတစ်ဆင့်တက်ဆိုင်ရာလူကြီးတွေနဲ့ကျွန်တော်တို့ချိတ်ဆက်ပြီးတော့သူတို့အပ်ပေးလိုက်ပါဘာဖြစ်လို့ဆိုတော့အန္တရာယ်ရှိတယ်ကိုယ်တွေဖမ်းပင်းနိုင်ရင်ပိုကောင်းတယ်ဘာလို့ဆိုတော့ကို့လူမျိုးမဟုတ်တာလုပ်တယ်ဒါအရှင်းပါတယ်ကျွန်တော်ကိုယ်တိုင်မဟုတ်တာလို့ပဲကျွန်တော်ခိုင်းပြီးထည့်လိုက်ဒီကာလမှာကျွန်တော်တို့တွေတူးမျက်နှာကိုမျက်နှာထောက်လို့မရဘူးမဟုတ်တာလောက်တဲ့သူကတော့ကျွန်တော်လက်ခံပေးလို့မရဘူးဘာလို့ဆိုတော့ဒီလူတယောက်ယောက်အကုန်လုံးကမောက်ကမတွေဖြစ်ကုန်မှာကဲဒါတော့ကုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ तू ပဇက်ဆော့ပြီးတော့ post တင်လိုက်တဲ့ကိစ္စတခုကမြန်မာလူထုပေါ့နော်ထိုင်းနိုင်ငံမှာရှိနေတဲ့မြန်မာလူထုတွေအတော်တော်များများအတွက်ပေါ့နော်အကြိုက်သွားစေတဲ့အခြေအနေဖြစ်ပါတယ်နော်ဒါမျိုးလူတွေကိုကျွန်တော်တို့မြန်မာချင်းချင်းရပဲပြန်ပြီးတော့ပေါ့နော်ဖမ်းပြီးမှတကယ်ပဲဒီထိုင်းဆိုးရဲ့လက်ထက်ကိုအနန္တနဲ့ဆိုတော့ပိုကောင်းပါနော်ခုနကိုစီပြောသလိုပဲเนาะထိုင်းနိုင်ငံကနေပြန်ပြီးမှမြန်မာပြည်ကိုပြန်ပို့ခံတဲ့သူတွေတချို့ဆိုရင်လည်းတော်တော်များများဒီတနင်္လာရီဖက်မှာပေါ့เนาะဒီစစ်မှုထမ်းဥပဒေနဲ့ပြန်ပြီးတော့သူတို့ပြန်ခေါ်လာပြီးတော့စစ်မှုထမ်းခိုင်းတဲ့အခြေအနေလည်းအများကြီးတွေ့နေရပါတယ်เนาะတရင်တွေဖက်ကြည့်ရင်လည်းအများကြီးရှိနေပါတယ်အဲ့တော့ဒီထိုင်းနိုင်ငံမှာရှိတဲ့မြန်မာတွေအတွက်ကတော်တော်ကြီးအကျိုက်တဲ့အခြေအနေဖြစ်ပါတယ်เนาะဒါမျိုးတွေကိုမြန်မြန်ပေါ့เนาะကိုယ့်လူနဲ့ကိုယ်ကိုယ့်အဖွဲ့နဲ့ကိုယ်မြန်မြန်ဖြေရှင်းနိုင်เนาะဒါပို့ပြီးတော့ပေါ့เนาะမြန်မြန်ပြည်လေသွားမှာဖြစ်ပါတယ်โอเคညပိုင်းတစ်ဖြက်ပြီလို့လည်းဒီလောက်ပဲဖြစ်ပါရင်เนาะအစားဆုံးကြည့်ပေးသူ your style ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေ Passive Main Online ရဲ့စစ်ပေးရေးပေးမုံတိုင်းပေးဘေးအနေပေါ်မှာကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ